မမတုံရံခောက်ဆွဲတို့ကိုအရေးသားမဟုတ်ပဲနဲ့ချင်းငန်းဆက်လေးတုပ်စားရအောင်နော်ကျွန်တော်မမတုံရံခောက်ဆွဲတို့တစ်ထုပ်သုံးပါမယ်ဘဲတုံရံခောက်ဆွဲတို့မဆိုသုံးလို့ရပါတယ်အသီးရွက်အနေနဲ့တရုတ်နံနံဂေါ်ဘီတုံးနဲ့ဆက်လက်ရွက်သုံးပါမယ်ခိုးနဲ့အဆင်ပြေတဲ့အသီးရွက်ကိုထည့်လို့ရပါတယ်ပရိုတင်းအနေနဲ့ကြက်ဥချောင်းနဲ့ပစွန်ထည့်ပါမယ် fish ball တို့ chicken ball တို့ထည့်ခြင်းနဲ့ဆိုရင်လည်းထည့်လို့ရပါတယ်နောက်ပြီးတော့ခရမ်းကျင်သီးကျက်သွန်နီမီယိုသီးစိမ့်နဲ့တံမြာသီးလည်းလိုပါတယ်ဒါအကုန်စုံပါပြီစပြီးတော့ချက်လိုက်ရအောင်နော်ခောက်ဆွဲကြောက်တုပ်တွေစားရတာညီးငွေရင်ဒီလိုချင်းကန်ဆက်လေးတုပ်စားလို့ရပါတယ်အရသာချင်းချင်းဆက်ဆက်နဲ့အရန်စားလို့ကောင်းပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်